တက်ဆက်ပြည်နယ်ဒလတ်မြို့မှာဖြစ်ပွားခဲ့တဲ့ရဲအယားရှိ9ယောက်သေဆုံးခဲ့ရတဲ့ပြစ်ခတ်မှုပြီးသမ္မတဥဘာမာကအကြမ်းဖက်မှုတွေကိုရှုံချပြစ်တင်လိုက်တယ်လို့ပြောင်းလဲလာစေမယ့်အခြေအနေတရားအဖြစ်လည်းပြောဆိုပါရတယ်။အမေရိကန်ပြည်ထောင်စုမှာဥပဒေစိုးမိုးရေးအရာရှိတွေနဲ့လူနည်းစုလူအဖွဲ့အစည်းတွေကြားတင်းမာမှုတွေဟာဖြစ်ရိုးဖြစ်စဉ်ကိစ္စတစ်ခုပါ။အခုရဲအယားရှိတွေသေဆုံးခဲ့တဲ့ဖြစ်ရကြောင်းလူတွေတုံ့လုံအံ့အားသင့်သွားခဲ့တယ်လို့အရင်ကတည်းကအငင်းပွားနေတဲ့ပြည်သူတွေရဲ့လုံခြုံမှုဆိုတဲ့အကြောင်းအရာပေါ်မှာပုံမှန်ရှုပ်ထွေးသွားစေတဲ့အကြောင်းမိုက်ကယ်ဘိုးမင်းသတင်းပေးပို့ထားတာကိုဦးသိန်းထိုက်ဦးကတင်ပြပေးပါလိမ့်မယ်ရှင်။ Dallas မြို့မှာဒေါသနဲ့ကြေကွဲမှုတွေရောထွေးနေတယ်လို့ပဲ Minnesota နဲ့ Louisiana မှာလည်းရဲတွေရဲ့လက်ချက်နဲ့လူမဲမျိုးသားတွေတည်ဆုံခဲ့မှုအပေါ်မှာဒေါသနဲ့တင်းမာမှုတွေကြီးထွားနေပါပြီ။စပိန်ကိုရောက်နေတဲ့သမ္မတဥဘာမာကတော့အကြမ်းဖက်လက်တုပ်ပြန်မှုတွေကိုရှုတ်ချပြီးအခုလိုပြောဆိုပါတယ် Any violence directed at police officers is ရဲရရှိတွေကိုဥတီတိုက်ခိုက်တဲ့အကြမ်းဖက်မှုတွေအားလုံးရှုံချပြစ်ဒဏ်ပေးရမယ်ရာဇဝတ်မှုတွေပါကနဦးစစ်ဆေးချက်တွေအရဒါလတ်စ်မှာတနက်ပစ်ခတ်မှုကျူးလွန်ခဲ့တဲ့သူကလူနည်းစုတွေပေါ်ရဲရရှိတွေရဲ့ဖွဲ့ကြားပြစ်နှိပ်မှုတွေရှိနေတယ်လို့မြင်ပြီးဒါကိုလက်တုံပြန်ဖို့ဒီထက်ကြီးကြီးမားမားတိုက်ခိုက်တာမျိုးကိုတော့ကြံစီခဲ့တယ်လို့ဆိုပါတယ်အမေရိကန်မိမေလုံချုံရေးဆန်ရဝင်ကြီးဂျော့ဂျွန်ဆန်ကတော့ဥပဒေပြင်ဘက်ကလက်တော့ပြန်တာမျိုးကိုလက်မခံဘူးဆိုတဲ့အကြောင်း ABC ရုပ်သံကတဆင့်အခုလိုပြောပါတယ် Violence is never the answer an eye for an eye leaves everybody ဂျမ်ဖတ်မှုဆိုတာဘယ်တော့မှအပြေမဟုတ်ပါဘူးမျက်လုံးတစ်လုံးအတွက်မျက်လုံးတစ်လုံးလက်စားချင်ရင်လူတိုင်းမျက်စိကန်းကုန်ပါလိမ့်မယ်ဒီအချိန်ကပြင်းကြီးအောင်ကုစားရမယ့်အချိန်ကွဲလွဲချက်တွေကိုညှိနှိုင်းပြီးဆွေးနွေးဖြေရှာရမယ့်အချိန်ပါအမေရိကန်သမ္မတလောက်မဲဆွယ်ပွဲတွေအတွင်းမှာလည်းဒီအကြောင်းအရာကိုပဲထပ်ခါတလဲလဲပြောဆိုလာနေကြပါတယ် A brutal attack on our police force is an attack on our country ကျွန်တော်တို့ရဲ့ရဲရဲတွေကိုရဲရဲဆက်ဆက်တိုက်ခိုက်တယ်ဆိုတာတိုင်းပြည်ကိုတိုက်ခိုက်တာမိသားစုတွေကိုတိုက်ခိုက်တာပါဥရေဆိုမိုးရေးရဲရဲတွေနဲ့အတူတကွကျွန်တော်တို့သွေးစည်းရက်တည်ရပါလိမ့်မယ် We cannot we must not vilify ရဲရဲရှိတွေကိုမတော်မတရားတိုက်ခိုက်နေတာတွေကိုကျွန်တော်တို့မလုပ်ရပါဘူးအာဖရိကနယ်ပွားအမေရိကန်တွေပြောဆိုနေတဲ့အကြောင်းအရာတွေကိုလူပြူအမေရိကန်တွေကပို့ပြီးနားထောင်မှုလိုပါတယ်။နေ့စဉ်ကြုံတွေ့နေရတဲ့ခွဲခြားထားတဲ့မြင်ရတဲ့အတားအဆီးတွေပဲဖြစ်ဖြစ်မမြင်ရတဲ့အတားအဆီးတွေကိုပဲဖြစ်ဖြစ်ဒီအကြောင်းတွေကိုကျမတို့ထုတ်ဖော်ပြောဆိုရပါလိမ့်မယ်။တပတ်ဥပမာကတော့လူတွေကိုပြောချင်တာကိုနားထောင်လာဖို့ဆိုရင်ကိုပြောမယ့်အကြောင်းအရာကိုဘယ်လိုလက်ခံအောင်ပြောမလဲဆိုတာကလည်းအရေးကြီးတယ်ဆိုပြီးအခုလိုအကြံပေးပြောဆိုနေပါတယ်တရားရေးစနစ်မှာရဲအယားရှိတွေရဲ့ပြစ်ခတ်မှုနဲ့လူမျိုးရေးရဗတ်လိုက်မှုတွေရှိနေတာကိုစိုးရိမ်တဲ့လူတိုင်းကျွန်တော်ပြောချင်တာကကိုပြောချင်တာကိုအမှန်အတိုင်းအလေးနဲ့တလေးတစားပြောမယ်ဆိုရင်အမေရိကန်လူအဖွဲ့အစည်းကိုစီးယုံရကြသလိုတကယ်တမ်းလဲပြောင်းလဲလာမှာပါဒါကကျွန်တော်တို့ရဲ့အဆုံးစွန်ဆုံးရည်မှန်းချက်ပါသမ္မတဥပမာပြောဆိုသွားတာပါအခုအထိတော့လူတွေကြားကခံစားချက်နဲ့စိုးရိမ်မှုတွေဟာဒါလတ်စ်မြို့ထဲမှာတွေမဟုတ်တော့ပါဘူးတခြားနေရာတွေကိုလည်းပြန့်နှံ့နေကြောင်းပါခင်ဗျာ